ကဲကျောင်းတိုက်စားပြပါကောင်းပါလားဗျာနော်ဝလေးသူရဲ့ယူထားတဲ့ပုံစံနဲ့စားပြကိုတော့တလုံးပန်းလာတွေ့နေရတယ်ဗျာနော်ဒါအော်ပါပဲဗျတပ်ဒူးလေးစားပြပါကဲကပ်ဒူးလေးစားပြကတော့ဘူးဆိုရင်တော့အပြင်ကိုတော်တော်ထွက်သွားတယ်ဗျာနော်ကျောင်းတိုက်စားပြပါနော်ကဲကျောင်းတိုက်စားပြကလည်းအမှတ်မထင်ဝေးသွားခဲ့ပြန်ပြန်နော်ဆိုရင်တော့လက်အောပါပဲဗျာနော်ကဲကျွန်တော်ပြောနေတဲ့ချိန်မှာပဲကျောင်းတော်ရဲ့စာပေစောပေါ်ရဲ့ဘယ်လိုင်းကိုတလုံးပောက်သွားပြီဗျာနော်1လက်ပါဗျာကဲကျောင်းတိုက်စာပေပါမယ်နော်ကဲကျောင်းလိုက်စားပြီးကတော့ပိုက်မချော်ခဲ့ဘူးဗျဒါဝမ်းမှာဟောင်းပါလေနော်ဘာကြီးဟုတ်တယ်ဗျာနော်ဘာကြီးတို့စားလိုက်မယ်မှန်တယ်ဗျလောစရာတော့ဘာကြီးကတော့ตาเปตายอบาตานี่ด้วยจ่าเปลี่ยนนะเนาะแกชอบไปไลน์ออกแค่ตะลงปอกตัวได้ด้วย2เล็บขึ้นตัวบาญาเนาะตอนนี้อาบาละได้ซาเปเนี่ยก็ตะเกอูก้าวหมดเลยสู้เอาเลยครับแกกูสู้เนาะ3လက်ဆိုရဲရအောင်တော့ရရှိသွားခဲ့တယ်ဗျာနော်ကျောင်းတိုင်းစာပစ်ကတော့ကပ်ပလေးခေါင်းပေါ်မှာတလုံးပေါက်သွားပြန်ပြီဗျာဟေးလက်3ပါဗျာいや、継続か、それは取っちゃう。意味をま。なんでや。そうそうそう、そうには見よか。え、もうかういや、なんか通らな。なんかレイジ。で。ちょんないサーベ、なおた1輪たっ爆とわけびやの。こう落ばびゃ。で、ね。これ出やな。なんで再あ、無理よ。倍か。これで。这个礼拜到了。哎，沙贝这包我也吐了嘛。OK。你说呢？叫那沙贝包呗。那服吧三百七五了吧呀ဟုတ်ပါဗျ။ရှင်တော့ကတော့ဖုန်းသားမှာတော့ဝဲနေတယ်ဗျာနော်။
ကျွန်တော်ဖုန်းကလည်းဂျပန်ဖုန်းဆိုတော့နည်းနည်းလေးနည်းနည်းထိခိုက်ခံနေလို့သူကရေးဆိုရင်လည်း3ရက်ပဲခံနေတာနော်โอ้တပ်ပြီးစားပြီးပိုက်ချိုးသွားခဲ့ပြန်ပြန်နော်ဟုတ်လားကဲကျောင်းလိုက်စားပြီးစားဘာကြီးစားပြီးပြောင်းထုတ်ပြီပြန်နော်ဘိုင်းစားပဲတလုံးပေါက်သွားတဲ့အတွက်ဘိုင်းလက်ဖြစ်သွားပါပြီဗျကဲဘိုးကလည်းကောင်းဘွဲရလည်းဗျာနော်အားလုံးပြည့်မြင်တဲ့အတိုင်းပါပါဗျကပ်ပူလေးစားပေးပါ Fight နဲ့ပါဗျာပြီးသွားပြီနော်ပြီးရတယ်စင်လက်ဖြစ်သွားပါပြီဗျာမလုပ်ပါဘူးကဲလက်စစ်ပါမှာနော်ဟိုဗျာလက်ရှိကစားမိတိုက်ရတော့ဟိုဘက်ကတာတယ်ဗျာနော်အဲ့ဒါညကျွန်တော်မသိဘူးဗျာနော်ကစားသမားကိစ္စတွေကကျွန်တော်ကတော့သိပြီးတော့တဲဝင်မသိဘူးဗျာနော်စားပေးရတော့ဘိုးဘကတော့ပိုကောင်းတယ်ဗျစက်လက်ပါလေဗျဝေးပါလေဗျနော်အဲကပ်ပြီးစားပေးဝေးသွားတဲ့အတွက်ဘာကြီးစားပဲစားကြောင်းတိုက်ကြောင်းထူးနေရနော်ဟိုးကြောင်းတိုက်စားပဲကတော့ဘိုက်ချော့ပြီးကလုံးကျသွားခဲ့ပြန်ရနော်7လက်ပါဗျာကဲအိတ်လက်ဖြစ်သွားပါပြီဗျစာပေတည်းနဲ့ပဲအမှတ်ပေးနေရလို့ဖြစ်နေရတာနော်ဟုတ်တယ်ဟုတ်တယ်အဲကပ်ပြီးစားပေးပါဗျာ
แล้วไอ้บาเนี่ยเออแล้วบาเบียเนาะโหเบกก็ชิมัดดิเบกก็แมะไม่ได้อยู่เปียเนาะดูเมนเนาะก็เนาะဟုတ်တယ်ဟုတ်တယ်ကျွန်တော်ပြီးတော့ပြန်ပြန်အောင်ပါเนาะအပေါ်မှာကြီးတာ5ပြည့်နဲ့အောက်က5ပြည့်10ဖြစ်သွားတာเนาะ sorry ပါလက်ပါပဲဗျ။ဟေးဘာကြီးစားပဲပါ။ဒွေးပါလားနော်။လူရက်ခဲတယ်လိုက်လို့မရ။ဟာဒီပါ။ဟေးအစီဘူး။เอ้ยละบาเลยยาดูเอ้ยไอ้คนเนี่ยอ่ะละเอ้ยบาเปียยาดูเอ้ยโอ้โหก็มาเลยเนาะบายีก็มาแล้วก็ซ้ําก็แล้วก็เลยดูดูฉีกได้เลยนี่ครับแล้วไอ้บาเนี่ยแล้วไอ้บาเนี่ยเอ้ยละบาเนี่ยแล้วก็ก้าวนี่น่าไม่น่าเนี่ยยาดีกว่าเอ้ยเอามาเลยนะไอ้บาเนาะอุ้มตัวเบ้กวยว่ะอยู่เนาะทายกัวเอ๊ะ
哎，五万毛的。三百千五万，哎，宝贝。哎呀你！哎，八一三百八喏。八一八，耶！啊，八九万，啊，八九万，这多少数据？一千九万。哇，哎，八百。ကဲဂုဆိုရင်တော့ကပလူလေးစပြပါနော်အမှတ်ကတော့တော်တော်ကွာဟနေတဲ့အတွက်ပွဲရတော့နည်းနည်းအေးနေတယ်ဗျအေးပါမှာကအဲ့ဒီကူမပါဘူးကြပြီဗျာနော်ကပလူလေးရဲ့ကြော်ချင်းတစ်လုံးကြပါဗျာနော်2 8ပါဗျာဟာနေရဟာနေပါဟဲ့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 အဲ့ဒါပြပြလိုက်ပါလားအေးအဲ့တက်လေးပဲကဲစပယ်ပလေးမခေါ်ခင်ထိုးလိုက်တဲ့အတွက်ဒီဘက်ကတော့ပေးလိုက်ပြီဗျာနော်ကိုထူကတော့ကဲလုံးပေါက်သွားပြန်ပြီဗျာ9 9ကျောင်းသားလူချိုးပြီ9 2ပါဗျာဒီနေ့တော့မပြီးတယ်ကျောင်းသားလိုက်ချိုးပြီnine ပါဗျာဒီကရမီပေးရမှာပါအေး92ပါဗျာအဲ့ဒါတော့အတူတူလာလို့ဒီဟေးဟောဒါဘွာဟာဟောပါလေဟာခေါ့ဒီကိစ္စကလေးကဲဘိုင်းစားပစ်တစ်လုံးထပ်ပေါက်သွားခဲ့ပြီနော်ဟောနဲ့ရှုပ်ပါတော့ဟာတော့ပဲကြောင်းနဲ့ဖက်ပြီးလိုက်ဟောနဲ့အပူကြီးပြည့်ချိတ်ချတော့ကြာအားလုံးဒုံးဟုတ်တယ်မင်းပြန်ပြောင်းသွားတယ်မင်းမထားဘူးအားဒီတော့လည်းခိုင်းဘူးလည်းဒူးလည်းနိုင်တယ်မင်းပြန်မယ်ဟာကိုးရတော့ကြာတူးတားမှာဗျာจัมป์ 2 บาร์ดิสก์ 5 เอ2จัมป์มาเลยครับเนาะကဲဘာကြီးစားပစ်စာကြောင်းလိုက်ကြောင်းထုံးတယ်ဒူးတက်မှာဗျာဟေး
你带。ตู้ตั๋วแก่อยู่กูต้วยบ่ะครับลาอยู่ครับ
比划一遍咯。哎。对，不完。我讲。阿姨说：“给，委婉的。”什么？什么？带点，带点，带点感冒了。感冒好点，带点，带点。咱那也来了，不用那地方嘛，这边。对，服务员。阿姨吗？哎。给，把伊撒回来，摆不坐给。阿姨吗？好嘛，喏，咱们这设备都弄包完了，转，发转吧，别。转发吧，别。哎。好，快吧。快，好吧。啊，再见呗。我在南京啊，我这边不容易。电脑啥都不要不要了，电脑了吗？二五七。阿姨啊，哎。啊，招待有姑娘，招待姑娘，招待姑娘，多好，有多好，有多好。好嘛，你老白衣。快，好吧，别。在那打，嗯。五个，五个干的。好，快吧，别。OK， 将来啥呗，龙抱到来转，乖，太乖了。给比手嘛，喏，来嘛，继续嘞，快叫你往那路尼过嘞，明个年嘞，给嘛，喏，不会就不会了，无所谓喏，把伊叫来，伊生话呗，没别的，那也许多。